ောင်နော့ဒေတာအကြမ်းဖက်မှုဖြစ်ပွားခဲ့ပြီးနောက်ပိုင်းမှာအဲ့ဒီဒေတာမှာနေထိုင်တဲ့တိုင်းရင်းသားလူမျိုးစုတွေနဲ့ဟိန်းနူဘာသာဝင်တွေကစစ်တွေဘူးတီတောင်မောင်တော်မျိုးတွေကိုထွက်ပြေးတိမ်းရှောင်ကြတဲ့မျိုးအဲ့ဒီကမွတ်စလင်တွေကလည်းဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးတိမ်းရှောင်ခဲ့ကြရပါတယ်ရခိုင်ပြည်နယ်မှာအကြမ်းဖက်မှုတွေဖြစ်ပွားခဲ့တဲ့မောင်းနှောဒေသကိုလုံခြုံရေးအရသတင်းမီဒီယာသမားတွေနဲ့အဖွဲ့အစည်းတွေတွားရောက်ခွင့်ကိုမြန်မာနိုင်ငံအစိုးရကကန့်သတ်ထားခဲ့ပြီးတော့အစိုးရအစီအစဉ်နဲ့ခီးစဉ်တွေနဲ့သာတွားရောက်ခွင့်ရှိပါတယ်။အဲ့ဒီဒေသကသတင်းကိုရယူလိုတယ်ဆိုလို့ရှိရင်နိုင်ငံတော်အတိုင်ပင်ခံယုံတပ်မတော်ကောက်ကွယ်ဦးစည်းချုပ်ယုံနဲ့ပြည်ချိုင်းဝန်ကြီးဌာန MOI Facebook စာမျက်နှာနဲ့သတင်းစာမျက်နှာတွေကသာရယူရတာဖြစ်ပါတယ်။အစိုးရကသတင်းရယူခွင့်ကန့်သတ်လိုက်တာကြောင့်နိုင်ငံတကာသတင်းမီဒီယာတွေမှာမောင်းနှောဒေသခံတိုင်းရင်းသားတွေရဲ့သတင်းတွေဖော်ပြနိုင်ခြင်းမရှိဖြစ်နေတာလို့ပြောကြပါတယ်။နှစ်ဖက်စလုံးကဟိုက polarize ဖြစ်တယ်ပေါ့နော်။အစွန်းနှစ်ဖက်လုံးဖြစ်တယ်။ပြည်ပမီဒီယာဆိုလို့ရှိရင်ပြည်တွင်းမှာကျွန်တော်တို့ဒီတခြားခံခဲ့ရတဲ့ရခိုင်တို့ဒီတခြားသောဒီတိုင်းရင်းသားတွေနော်ဒီဟိုတက်တို့ဘာလို့ရှိတဲ့တိုင်းရင်းသားတွေသူတို့တွေအကြောင်းနေဘယ်သူမှရေးလို့ရတာမရှိဘူး။ပြင်ပမှာဒီ ranger တွေပြေးသွားတယ် ranger တွေဘလို့ခံရတယ်ဆိုတာမျိုးပဲအဲ့လိုရေးတာရှိတယ်။အဲ့လိုပဲပြည်တွင်းမှာကြားရောလေဒီဒီကိုပြည်တွင်းဒီရခိုင်တိုင်းရင်းသားတွေတခြားသောဒီဟိန္ဒူတို့ဒီတက်တို့ရဲ့အကြောင်းနေပဲအဲ့လိုမျိုးရေးတာများပြီးတဲ့ခါကျတော့ဒီ ranger တွေအကြောင်းရေးတာမရှိတော့ဘူး။အဲ့နိုင်ငံကမီဒီယာမှာရေးတာကြတော့ဘာဖြစ်သွားကြတယ်လဲဆိုတော့မွတ်စလင်တွေကိုဗုဒ္ဓဘာသာတွေကဖိရယ်ဆိုပုံမှန်မျိုးရေးရဆိုတွေကရှိတယ်။တကယ်တမ်းကျတော့ဒီနိုင်ငံဟိုမွတ်စလင်ကဗမာပြည်ထဲမှာရှိနေမွတ်စလင်တွေကတော်တော်သူတို့လည်းဖိနှိပ်ခံရတယ်။ဒါပေမဲ့ Ranger တွေတော့ဖိုးရဲအရှင်တွေရောက်တာမဟုတ်ဘူးခွဲခြားခံရတယ်ဆိုပုံမှန်မျိုးပဲရှိတယ်။ဒါပေမဲ့ဟိုနိုင်ငံကမြင်တဲ့ခါကျဗမာပြည်လုံးမှာရှိတဲ့မွတ်စလင်တွေအကုန်လုံးကဒါမျိုးဖိနှိပ်ခွဲခြား Ranger တွေခံနေရဆိုခံနေရဆိုမြင်သွားတယ်။အဲ့လိုမျိုးတွေပေါ့နော်။ဟိုမီဒီယာတွေရဲ့ပုံဖော်မှုကလူတွေဘက်ကဖိုးပြီးပုံဖော်နေအောင်ဖြစ်နေတာ။ဘာကြောင့်လဲဆိုတော့ကျွန်တော်အစိုးရကိုယ်တိုင်ကလည်းဒါကြီးကိုပေးပြီးတော့ဒီရခိုင်ကိစ္စကိုမှ openly ပေးမလုပ်တာတွေပြဿနာဖြစ်နေတာ။အင်္ဂါတကသတင်းတွေမှာမြန်မာနိုင်ငံကနေပြီးတော့ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးသွားတဲ့မွတ်စလင်9000ကျော်ရှိရဲဆိုပြီးကုလသမဂ္ဂ UN ကထုတ်ပြန်ထားကြောင်းသတင်းတွေရေးသားကြတဲ့လိုမျိုးထွက်ပြေးလာရတဲ့မွတ်စလင်တွေဖိနှိပ်ခံရမှုတွေအကြောင်းကိုပဲရေးသားဖော်ပြကြပါတယ်။အဲ့လိုရေးသားတဲ့သတင်းတွေကြောင့်မြန်မာနိုင်ငံဟာလူမျိုးတော်တပ်ဖြတ်မှုတွေလှုပ်ဆောင်နေရဆိုပြီးတော့ကုလသမဂ္ဂကဆွဆွဲပြောကြလိုက်ပါတယ်မြန်မာနိုင်ငံမှာရှိတဲ့လူနည်းစုမွတ်စလင်တွေကိုဖိနှိပ်နေပြီးတော့နိုင်ငံကနေပြီးတော့ထွက်ခွာအောင်လှုပ်ဆောင်နေရဆိုပြီးတော့နိုင်ငံတကာကအမြင်တွေရှိလာခဲ့ပါတယ်နိုင်ငံတကာသတင်းမီဒီယာတွေကသူတို့ရရှိတဲ့အချက်လက်တွေဟာတပ်ဖြတ်ဆောင်နေရေးသားစေတဲ့အခြေအနေမျိုးတွေရှိနေရတာကြောင့်မလို့ဒီလိုမျိုးမြန်မာနိုင်ငံရဲ့ပုံရိပ်ကိုထိခိုက်စေတာလို့ပြောကြပါတယ်နိုင်ငံတကာရဲ့အမြင်ကတော်တော်လေးကိုဘယ်လိုခေါ်မလဲမြန်မာတွေကတော်တော်ဘလို့ဆိုလူမျိုးတုံးတက်ဖြတ်တယ်ဆိုတဲ့စကားလုံးမျိုးတွေတုံးတယ်ပေါ့နော် ethnic cleaning ဆိုတာမျိုးတွေတုံးလာတယ်နောက်ပြီးတော့အဲ့လိုလူနည်းစုကိုလူများစုကနေပြီးတော့ဖိနှိပ်တယ်ဆိုတာမျိုးတွေတုံးတယ်အဲ့လိုအတုံးတုံးနေရာတော်တော်လေးကိုအဲ့သူတို့ရတဲ့ information တွေကလည်းအဲ့ track ကိုပဲတွန်းအားပေးနေတဲ့ပုံစံမျိုးဖြစ်တဲ့အခါကျတော့တော်တော်လေးကိုပြောကြတာပေါ့နော်အခုလိုဆိုရင်နိုင်ငံတကာသွားရင်အဲ့ကိစ္စတွေပဲတော်တော်ပြောတယ်နောက်ပြီးတော့ဒီ ranger ဆိုတဲ့စကားလုံးအုံလုံးဆိုရင်လည်းအားလုံးဟဲ့ပါဇက်ပြားမှာအဲ့လိုမျိုးဖြစ်နေတဲ့ပုံစံမျိုးပေါ့အဲ့တော့ပြောချင်တာကတော့တော်တော်လေးကိုတက်ရောက်မှုကြီးတယ်ကြီးရဲ့ခါမှာကိုဘက်ကအားနေချက်ကတဖက်ကိုလည်းပြစ်တင်လို့မရအောင်เนาะကိုဘက်ကတော့ဗာဖြည့်သီးအောင်လဲဆိုတော့ခုနကပြောလို့နိုင်ငံတကာကိုလည်း information တွေတိတိကျကျမှန်မှန်ကန်ကန်နဲ့ဘယ်ကနေဘယ်လိုထုတ်မလဲဆိုတဲ့ဟာတော့ဒီအချိန်မှာအစိုးရအနေနဲ့အရေးကြီးစဉ်းစားဖို့လိုလာပြီထင်တယ်ဆိုရအနေနဲ့မောင်းနှောဒေသမှာဖြစ်ပွားနေတဲ့အခြေအနေတွေကိုသတင်းထုတ်ပြန်ရမှာပြည်တွင်းမီဒီယာတွေကသာအဓိကတက်ရောက်မှုရှိပြီးတော့အစိုးရရဲ့ထုတ်ပြန်ချက်တွေဟာမှန်ကန်မှုမရှိဘူးဆိုပြီးနိုင်ငံတကာသတင်းမီဒီယာတွေကဆွဆွဲပြောကြားထားတာတွေရှိပါတယ်ဒေသတွင်းမှာဖြစ်ပွားနေတဲ့အခြေအနေတွေကိုပြည်တွင်းသတင်းမီဒီယာတွေကသတင်းတွေရေးသားဖော်ပြရမှာလဲနိုင်ငံတကာနားလည်တဲ့ဘာသာစကားနဲ့ရေးသားဖော်ပြနိုင်မှုအားနည်းပြီးတော့နိုင်ငံတကာအထိပြန့်နှံ့ထိရောက်မှုမရှိဘူးလို့သုံးသပ်ကြပါတယ်ပြည်တွင်းမှာရှိရာအကြီးတကပြည်တွင်းမှာကြတာကအခက်အခဲနှစ်ခုတွေ့ရတယ်။တစ်ခုကတော့ရှင်းပြောလို့ရှိရင်ပတ်စံမယ်။ပြည်တွင်းမှာကပုဂ္ဂလိကမီဒီယာနေရာကြီးမယ်ဆိုလို့ရှိရင်ပုဂ္ဂလိကမီဒီယာမှာတကယ်ကိုနိုင်ငံတကာကသတင်းအေဂျင်စီတွေသတင်းဌာနကြီးတွေဟို TV station တွေနှိုင်းရှင်လို့ရှိရင်ငွေကြေးရအင်တာအားနဲ့တည်တယ်။အဲ့တပိုင်းအဲ့တော့ထူပေါင်းမှုအားနဲ့ပေါ့။နောက်တစ်ပိုင်းကကြတော့ language ဒီပြည်တွင်းမှာရှိတဲ့သတင်းမီဒီယာအများစုကကို local language ပဲသုံးကြတယ်ပမာလိုထုတ်လာရှိတယ်။ရှမ်းလိုနေပါထုတ်တယ်။တိုင်းသားဘာသာကြထုတ်တယ်။အဲ့တော့ကဘာကိုထုတ်ဖို့ဆိုရှင်တော့ကိုကြီးရသတင်းတွေကိုအင်္ဂလိပ်လိုထုတ်နိုင်ပါ။အဆက်ဘုံသောနော်။ဒီကပြန်ဘုံဘုံဘုံဒါဒါဘုံဘုံ
အင်္ဂလိပ်သတင်းစာတွေအင်္ဂလိပ်လိုထုတ်တဲ့ရုပ်သံတွေပေါ့နော်အဲ့ဒီဟာတွေကတကယ်ပြောဘာကြီးတွေမှအားနေတယ်အဲ့အဲ့ဒါကြီးကြောင့်မလို့ကဘာမှာသတင်းလွှမ်းမိုးမှုနဲ့သတင်းဟို penetration ကိုထုတ်ပေါင်းမှုကြီးတဲ့အခါမှာသူတို့ကအရင်အားသာတယ်ကျန်းဖတ်မှုဖြစ်ပွားပြီးဩဂုတ်လ28ရက်နေ့မှာပြည်သူ့ပြည်ပသတင်းမီဒီယာသမားတွေကိုပထမအဆုံးအကြိမ်အဖြစ်အစိုးရအစီအစဉ်နဲ့မောင်းနှောဒေသကိုတွားရောက်သတင်းယူခွင့်ပြုခဲ့ပါတယ်။နိုင်ငံတော်အတိုင်ပင်ခံရုံးညွှန်ကြားချက်နဲ့ပြည်ချိုင်းဝန်ကြီးဌာနကနေပြီးတော့သတင်းမီဒီယာသမားတွေနဲ့နိုင်ငံတကာတန်တမန်တွေကိုလက်ရှိအချိန်အထိ5ချိန်သတင်းတွားရောက်ရယူခွင့်ပြုထားပေးပြီးဖြစ်ပါတယ်။ဆိုရရဲ့အစီအစဉ်နဲ့သတင်းတွားရောက်ရယူတဲ့နေရာမှာစီစဉ်ထားတဲ့နေရာတွေကိုသာတွားရောက်ခွင့်ရရှိပြီးတော့သတင်းရယူဖို့အချိန်နည်းပါတယ်ဆိုပြီးတော့တွားရောက်ခွင့်ရရှိထားတဲ့သတင်းမီဒီယာသမားတွေကပြောကြပါတယ်သူတို့ပြင်ဆင်ထားပြီးသားပဲဒါပေမဲ့သူတို့ပြင်ဆင်တဲ့အခါမှာတော့ဟိုလိုမျိုးရွေးပြီးပြင်ဆင်တာတော့မဟုတ်ဘူးခုနောက်ပိုင်းလောက်တာတွေဆိုပြဿနာရှိတဲ့နေရာတွေပေါ့ဟိုတို့တစ်ဖက်နိုင်ငံကိုကူးဖို့တော့ကိုကျွန်တော်တို့ဒီမြစ်ဘေးမှာပေါ့နော်စောင့်နေတဲ့ဟိုလူထောင်ချီရဲ့အုပ်ကြီးတွေရှိတယ်အဲ့ဒီကိုလိုက်ဖို့ပေးတယ်ဆိုတော့တကယ်ပြဿနာရှိတဲ့နေရာတွေတော့ခေါ်သွားတယ်ကျွန်တော်တို့ရောက်တာနေတော့သူတို့ကနောက်ကလိုက်ကြည့်နေတယ်တော့မဟုတ်ဘူးဒါကြီးမလွတ်လိုက်တာပေါ့လွတ်တဲ့အခါကျလူတွေကလူထောင်ကြီးတဲ့ကြားတွေကိုရောက်ပြီးပျောက်သွားကြတယ်အဲ့တော့ကိုယ့်အစီအစဉ်နဲ့ကိုယ်အင်တာဗျူးတွေလုပ်ကြတယ်မေးကြတယ်ဟိုမှာတော့အဲ့လိုမျိုးလုပ်လို့ရဒါပေမဲ့အချိန်အကန့်အသတ်ကရန်နေတယ်နောက်တဲ့နေရာသွားအောင်မယ်ဆိုပြဿနာရှိဆိုတော့ရောက်တဲ့နေရာမှာကိုယ်နေကျင်တော့နေလို့မရဘူးပြောကျင်တော့ပြောလို့မရဘူးရိုက်ကျင်တော့ရိုက်လို့မမြန်မြန်လောက်ရတာပေါ့နိုင်ငံတကာအမြင်တွေကိုပြောင်းလဲနိုင်ဖို့ဆိုလို့ရှိရင်နိုင်ငံတကာသတင်းမီဒီယာတွေကိုမောင်းနှောဒေတာမှာလွတ်လပ်စွာသတင်းရယူခွင့်ပြုဖို့လိုအပ်နေပြီးတော့နိုင်ငံတကာတန်တမန်တွေနဲ့လွတ်လပ်တဲ့အဖွဲ့အစည်းတွေကိုလည်းဖိတ်ခေါ်ပြသနိုင်မှုလိုအပ်နေတယ်လို့အားလုံးကထောက်ပြပြောဆိုထားကြပါတယ်ရှင်